အားလုံးပဲမင်္ဂလာပါYinn Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့နဝမန်တန်းတစ်ချက်တည်းအခန်းရှိအစုများဆိုတဲ့သင်ခန်းစာကိုပြောပြသွားမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုဟာဒီလေ့ကျင့်ခန်းတွေကိုတွေ့ပြတာမဟုတ်ဘဲနဲ့ဒီအစုဆိုတဲ့သဘောတရားကိုရှင်းလင်းသွားမှာပဲဖြစ်ပါတယ်ကဲဒါဆိုရင်အစုဆိုတာကနော်အစုဆိုအစုကိုအင်္ဂလိပ်လိုအပြောဆိုရင်သူ့ကိုset လို့ခေါ်ပါတယ် set set ဒါဆိုရင်အစုဆိုတာဘာလဲပေါ့နော်သူ့ရဲ့သဘောတရားကိုသိဖို့လိုဆိုတော့အစုဆိုတာကိုသူကအဓိပ္ပာယ်သတ်မှတ်ရတယ်ဆိုရင်နော်ဘယ်လိုသတ်မှတ်ရမလဲဆိုတော့ a well defined be collection နော် collection ဆိုအစုဆိုတာဘာလဲဆိုရင် a well defined collection so collection ဆိုတာကကျတော့အစုအဝေးပေါ့နော်တခုရဲ့ပူတဲ့ဒီအရာတွေစုထားရဆိုရင်အဲ့ဒါဒီအစုအဝေးပေါ့အစုအဝေးဆိုတော့ဒီမှာအရှိမသူကဘာပြောထားလဲဆို well defined ဆိုတာကကျတော့ကောင်းစွာသတ်မှတ်ထားသောဟုတ်ပြီနော်ကောင်းစွာသတ်မှတ်ထားသောအစုအဝေးကို set လို့ခေါ်တယ်အစုလို့ခေါ်တယ်ဘယ်လိုမျိုးပြောရလဲဆိုတော့ဥပမာအဖြစ်နော်ဥပမာအဖြစ်တစ်ချက်ကြည့်အောင်ဥပမာဒီ9နဲ့10ကြားရှိအပြည့်ဂိမ်းများပေါ့နော်9နဲ့10ကြားရှိအပြည့်ဂိမ်းများဒါဆိုရင် तू ကဒီမှာဆို9နဲ့10ကြားမှာရှိတဲ့အပြည့်ဂိမ်းများလို့ပြောနေရင် तू ကဒါတစ်ခုတည်းပူတယ်ပေါ့နော်9နဲ့10ကြားမှာဘယ်ကောင်လေးရှိလဲဆိုရင်ဒါ6တွေ9 8 9ပေါ့နော်ဒီဂိမ်းတွေရှိဟုတ်ပြီနော်ဆိုတော့10တဲ့ကြော်တဲ့ဂိမ်းတွေဖြစ်ပါစေဒါမှမဟုတ်9အောက်ငယ်တဲ့ဂိမ်းတွေပေါ့နော်ဆိုတော့ဒီလိုဂိမ်းတွေဒီပါလို့မရဘူးပေါ့နော်7ဆိုရင်ပါလို့မရဘူး4ဆိုရင်ပါလို့မရဘူးဆိုတော့9ကိုယ်တိုင်ဒီလည်းပါလို့မရဘူး तू ကဘာလို့လဲဆိုတော့ तू ကဂျားလို့ပြောတာနော်10ဒီလည်းပါလို့မရဘူးဒါဆိုရင်အခုမှဆိုရင်ဒီမှာ6တို့9တို့10တို့9တို့ဆိုရသည်ဒီပေးထားတဲ့ဒီသတ်မှတ်ထားချက်ပေါ့နော်ဒါ define လုပ်ထားတာပေါ့နော်ဒီသတ်မှတ်ချက်အရာဆိုရင် तू ဖြစ်ပေါ်လာတဲ့အစုအဝေးပေါ့နော်ဒါဆိုရင်အဲ့ဒါကိုဘာခေါ်လဲဆိုရင်အစုလို့ခေါ်တယ်ဟုတ်ပြီနော်ဒါဆိုရင်နောက်တစ်ခုကြည့်အောင်မြန်မာနိုင်ငံရှိမြို့များပေါ့နော်ထားလိုက်တော့မြန်မာနိုင်ငံရှိမြို့များဒါဆိုရင်မြန်မာနိုင်ငံမှာမြို့ကအများကြီးရှိရဲဒါကြောင့်မို့သူဒီအစုအဝေးတစ်ခုပေါ့နော် collection ဖြစ်သွားပြီသူဒီ collection ဖြစ်သွားပြီဟုတ်ပြီဆိုတော့အဲ့ဒီ collection ဒီသူက well defined ဖြစ်ရလားပေါ့နော်သူကတေချာဆိုသတ်မှတ်ထားရလားဆိုဟုတ်တယ်ဒီမှာတေချာလေးသတ်မှတ်ထားတယ်မြန်မာနိုင်ငံမှာရှိတဲ့မြို့ဆိုတော့မြန်မာနိုင်ငံမှာရှိတဲ့မြို့လို့ပြောလိုက်တဲ့အတွက်ကြောင့်မလို့ဒါတခြားနိုင်ငံမှာရှိတဲ့မြို့တွေကပါလို့မရတော့ဘူးပေါ့နော်ဥပမာနယူးယောက်တို့ဒါတိုကျိုတို့ဆိုတော့အဲ့ဒီနိုင်ငံခြားမြို့တွေဒီအစုဝေးထဲမှာပါလို့မရတော့ဘူးနော်မြန်မာနိုင်ငံမှာရှိတဲ့မြို့တွေဖြစ်တဲ့ရန်ကုန်မန္တလေးနေပြည်တော်နော်ဒါတွေဒီအခုဒီမှာအစုဝေးထဲမှာပါသွားမယ်ဟုတ်ပြီနော်ကဲအဲ့ဒီသဘောတရားကိုအစုလို့ခေါ်တယ်ဟုတ်ပြီဆိုတော့အစုတစ်ခုကိုဒါဘယ်လိုမျိုးဒါကိုစားပြုလဲပေါ့နော်ဘယ်လိုမျိုးသတ်မှတ်လဲဆိုရင်ဒီအစုကိုနာမည်ပေးတဲ့အခါမှာအင်္ဂလိပ်အခရာစလုံးအကြီးနဲ့ပေးမယ်ဟုတ်ပြီနော်ဒါဆိုအခုဒီမှာဆိုရင်မြန်မာနိုင်ငံရှိမြို့များဆိုတဲ့ဒါဒီအစုကိုနာမည်ပေးဖို့ဆိုရင်ကိုကြိုက်တဲ့အခရာသုံးလို့ရတယ်ပေါ့နော် A တို့ B တို့ C တို့ကိုကြိုက်တာသုံးလို့ရတယ်ကဲဆိုတော့ဒီမှာA ဆိုတဲ့အခရာနဲ့သုံးကြည့်လိုက်နော်ဒါဆိုရင် A ဒီမြန်မာနိုင်ငံရှိမြို့များပေါ့ဒီလိုရေးလို့ရတယ်နော်မြန်မာနိုင်ငံရှိမြို့များကဲဟုတ်ပြီအဲ့ဒါကိုကဒီထဲမှာဘယ်မြို့တွေရှိလဲဆိုတာကိုပြောချင်တယ်ဆိုရင်တော့ကိုကဘာလို့ရလဲဆိုရင်စီးရင်ပြုစုတဲ့နည်းနဲ့ရေးရတာပေါ့နော်ဒါဆိုရင် तू ကဘယ်ကောင်းနေပါလဲဆိုတော့ရေးချင်ရင်တော်ကွင်းလေးထည့်ပေးရမယ်ဟုတ်ပြီနော်တော်ကွင်းလေးထည့်ပေးမယ်ပြီးရင်ဒီထဲမှာဒီအစုထဲမှာပါတဲ့ကောင်းတွေကိုရေးမှာပေါ့နော်ဥပမာဖြင့်ရန်ကုန်တို့ဘာညာပါမှာပေါ့ရန်ကုန်မန္တလေးတခြားတွေပါမှာပေါ့နော်ပြည်ဦးလေးတို့ဘာတွေပါအောင်မယ်ဒါဆိုရင် तू ကအများကြီးဖြစ်တဲ့အတွက်ကြောင့်မလို့ तू မှာဒါ and so on လေးထည့်လိုက်ပေါ့နော် तू အများကြီးဆိုတော့ဒီမှာ comma လေးနဲ့ပဲခဏလိုက်မယ် comma ရန်ကုန် comma မန္တလေး comma ပြီးရင်အဆက်30ပေါ့နော် and so on ပေါ့ဆိုတော့ဒီလိုမျိုးလဲဖော်ပြလို့ရတယ်ကဲဒါဆိုရင် तू ကဒီအစုတစ်ခုရှိလာပြီဆိုရင်အဲ့ဒီအစုထဲမှာပါတဲ့ဒီဂိမ်းတွေရှိရပေါ့နော်ဆိုတော့ဒါဂိမ်းတွေပြောလို့ရတယ်ဒါမှမဟုတ်နောက်တစ်ခုကျတော့ဒီအစုအဝေးပေါ့အစုတွေပေါ့နော် sorry အစုဝေးဟုတ်ပြီနော်အခုဒီမှာမြန်မာနိုင်ငံမှာရှိတဲ့မြို့လို့ပြောလိုက်ရင်အဲ့ဒီမှာရန်ကုန်ဒီလဲမြန်မာနိုင်ငံထဲမှာပါတယ်မန္တလေးဒီလဲမြန်မာနိုင်ငံထဲမှာပါတယ်ဒါကြောင့်မို့အဲ့ဒီတစ်ခုချင်းစီကိုဘာခေါ်လဲဆိုရင်အစုဝင်လို့ခေါ်တယ်အစုဝင်ဒါလည်းပဲအစုဝင်ပဲဟုတ်ပြီနော်အင်္ဂလိပ်လိုအားဖြင့်ဆိုရင်သူ့ကို element လို့ခေါ်တယ် element
ဟုတ်ပြီနော်ကဲဒါဆိုရင်ခုနကအစုရဲ့ definition ကိုတွားပြီးတော့မှပြန်မိုးမှရမယ်ဆိုရင်တော့အစုသည် a well defined collection of elements လို့ထည့်လိုက်မယ်ဟုတ်ပြီနော်ဒီအစုဝင်တွေရဲ့အစုပေါ့ဟုတ်ပြီနော်ဒီ elements တွေစုထားမယ်ဆိုရင်သူဒီအစုတစ်ခုဖြစ်လာမယ်ဟုတ်ပြီနော်ကဲဒါဆိုရင်သူကဒါဆိုရင်အခုဘာလုပ်မလဲဆိုရင်အဲ့ဒီအစုဝင်နဲ့အစုကြားထဲမှာဆက်သွယ်ချက်လေးတစ်ချက်ကြည့်အောင်ဟုတ်ပြီနော်ကဲဒါဆိုရင်နောက်ထပ်အစုတစ်ခုကိုရေးကြည့်မယ်ဒီအစုကိုကျတော့ p လို့ပေးကြည့်မယ်ဟုတ်ပြီနော်ဆိုတော့ p equal ဒါတစ်ခုခုတော့ရေးမှာပေါ့နော်ဥပမာဒါသုဒ္ဓကိန်းများပေါ့သုဒ္ဓကိန်းများအစုပေါ့နော်သုဒ္ဓကိန်းများအစုကဲဒါဆိုရင်သုဒ္ဓကိန်းများအစုဆိုတဲ့ဒီအစုဝေးထဲမှာတချို့ကိန်းတွေကပါတယ်တချို့ကိန်းတွေမပါဘူးဥပမာဘယ်ကောင်တွေပါလဲဆိုရင်ဒါ2တို့3တို့เนาะပြီးရင်5တို့ဒီသုဒ္ဓကိန်းတွေကကျတော့အဲ့ဒီ p ဆိုတဲ့အစုထဲမှာပါမယ်ဒါပေမဲ့1တို့4တို့ဟိုပြီးရင်8တို့เนาะဒီလိုမျိုးကိန်းတွေကကျတော့မပါဘူးဒါဆိုရင်ဒါပါတယ်မပါဘူးဆိုတာကိုဖော်ပြဖို့အတွက်ဆိုရင်သင်္ကေတလေးအနေနဲ့သူကဘာသုံးရလဲဆိုရင်ဒီလိုသင်္ကေတလေးသုံးရတယ်ပေါ့နော်ဒီလိုလေးပေါ့နော်အဲ့ဒါကိုဘာခေါ်လဲဆိုရင်ဒါအစုဝင်ဖြစ်မဖြစ်ကိုဖော်ပြချင်တယ်ဆိုအဲ့ဒါကိုသုံးရတယ်နော်အစုဝင်ဖြစ်မဖြစ်ဆိုတော့ဒါကိုဘယ်လိုဖတ်မလဲဆိုရင် belongs to လို့ဖတ်မယ် belongs to ဟုတ်ပြီနော်ကဲဆိုတော့ဒီမှာဆိုရင်ဒါနှစ်သည် p ဆိုတဲ့အစုမှာပါတဲ့အတွက်ကြောင့်မလို့သူ့ကိုဘယ်လိုရေးမလဲဆိုရင်2 belongs to p နှစ်က p ဆိုတဲ့အစုထဲမှာပါတယ်ဟုတ်ပြီနော်ဒါဆိုရင်သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့သူ့ရဲ့အဓိပ္ပာယ်သည်နှစ်သည် p ဤအစုဝင်ဖြစ်သည်အဲ့လိုပြောတာအစုဝင်ဖြစ်သည်ဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ခုဒီမှာ3ဆိုရင်လည်းအဲ့ဒီအစုထဲမှာပါတယ်ဒါဆိုရင်3 belongs to p ဟုတ်ပြီနော်ပြီးရင်5သည်လည်းဒီအစုထဲမှာပါတယ်ဒါကြောင့်မလို့5 belongs to p เนาะဒီလိုရေးလို့ရတယ်ကဲဒါဆိုရင်မပါတဲ့ကောင်တွေတစ်ချက်ကြည့်အောင်1တို့4တို့8တို့ဆိုရင်မပါဘူးဒါဆိုရင်1သည် p ထဲမှာမပါဘူးဆိုတဲ့သင်္ကေတကိုခုနကသင်္ကေတကိုဒီလိုလေးမြေးဆောင်လေးနဲ့ဒါချစ်လိုက်မယ်ပေါ့နော်ဒါဆိုရင်ဒါမပါဘူးပေါ့အတိတ်ပဲဖြစ်သွားတယ်ဒါဆိုရင်သူ့ကိုဘယ်လိုဖတ်မလဲဆိုတော့ဒါသည်ဒါ does not belong to ပေါ့နော်ခုနက belongs to ကိုဒါ negative ပြောင်းလိုက်မယ် does not belong to ကဲဒါဆိုရင်သူ့ကိုဘယ်လိုဖတ်မလဲဆို1 does not belong to p ကဲဟုတ်ပြီဒါဆိုရင်4ဆိုတဲ့ကိန်းကလည်း does not belong to p နော်ကဲဒါဆိုရင်ဒီသဘောတရားနားလည်မယ်ဆိုတော့ဒီအစုရဲ့အစုဝင်ကိုသဘောပေါက်နားလည်တော့မှာဖြစ်ပါတယ်နော်ကဲဒါဆိုရင်နည်းနည်းလေးတစ်ချက်ပြန်ဖတ်ကြည့်အောင်ဒါဆိုရင်2 belongs to p 3 belongs to p 5 belongs to p 1 does not belong to p 4 does not belong to p ဟုတ်ပြီနော်ကဲဒါလို့ဆိုရင်တော့အစုနဲ့ပတ်သက်တာကိုနားလည်မယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာလေ့ကျင့်ခန်းရှေ့ကြသမားတစ်ခုတွေ့ပြမယ်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်